ကဗျာမဲနေများကလေးတွေကဗျာရွတ်တော့ကိုလည်းရွတ်မိခဲ့ပန်းကလေးများပွင့်တော်မီဖူးရန်ဝင်းလို့ချီနေကြီးမှာရွှေလောင်းငါတို့စာတင်ကြောင်းနဲ့အော်ကျွန်တော်မှလေမျက်ရည်တွေပူပူပေါက်ပေါက်အသေးတွေမမာတဲ့နေများပဲရီးပဲကွာဆိုပြီးဆဲမိတဲ့နေတွေတမခါတာရှာကတိတယ်လို့ဘဝခါတွေတော့နှလုံးသားကတိတယ်တချို့ရွာတွေမှာလေကြောင်းမရှိဘူးဖះကြောင်းမရှိဘူးဇေဒီမရှိဘူးဘာသာကြီးအဆောက်အုံတွေပြိုပြက်နေတာပဲရှိတယ်အသက်ရှင်ဖို့အရေးခွေးပြေးဝက်ပြေးကျွဲနှကောင်ခတ်တဲ့ကြားမြေစားပဲမခံနိုင်သူတို့မှလေချစ်ချင်းမြတ်တာလက်နက်တွေသာရှိတယ်စစ်ခင်းတဲ့ပွဲမှာဗဇက်တနက်လေးတွေအတုံးယုံလဲပြူခဲ့မွေးချင်းတွေဖြစ်စည်းခံရလူတွေမှဟုတ်ရဲ့လားနာကျင်စရာတွေရင်နဲ့မဆန့်ပုံများအတန်တွေတိမ်ငုတ်ရှိုက်ရှိုက်လို့ငင်ရဘယ်တော့မှပျောက်ပြက်မသွားမဲ့ပုံရိပ်နေရများအောင်တာမွေ12ရက်6လ2023